mu is y, phi, mn is plus mu y by phi mn y less than equal to 1 so we don't see it. Hello, my name is Laba. I just want to make a video today, ma. I just want to the idea of the concept of the time, no? The steel column side. Today, I need to talk about the day that the trail leader, no? The day that the trail leader goes, no? The next video today, ma. I will be talking about it, no? I just want to know the steel column side go. Today, I'm going to show you equation to jump sheet, no? So, yeah, here is the equation to jump sheet, eh? I just want to know, ma. Robot leader, no? She be a ma. No? So. The equation is about this. So, yeah, no, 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 d pu by phi bn plus mu is by phi mn is plus mu y by phi mn y less than equal to 1. So, we don't see it. No, Uboma, not Uboma, not d. Kalau nak khusus lain ni, tu dah lihat juga. Sangat betah ni, sangat betah ni, pinasetah ni. Tu di belah mana? Tu nak jadi main benda ni, tu nak di pinasetah main benda tu. No, tu sangat betah, sekarang di main itu ni, asal ni, 1, 2. Second ribbon kena baca si lah jangan, tenar ni, no? Kalau dalih dia, kudi sounya ni alih dia, kolon location dia, loyi lah, no? Kolon leh dia, ben yang tangguh leh lah. No? Hobi, kudi kolon orang sih ni, nadi ben sih ni, second ribbon sih ni, no? Kalau di belah masa tu nak luar. Tikol lah, jadi tikol lah mah. Tapi awal dia log ni sorry, tom yang sih dia. Nama dia di Asia Force, no Asia log PU log kor eh, no. Kalau kudi macam orang jadi ada PU di, jadi tikol lah mah. China mah Asia log PU cepat eh, no. Nada kudi jangan lupa MU Ace pon, no. MU Ace di meja band ni mana, meja Asia mah sih dia, meja band ni. Kalau jenar dua di stick allah maksud ni, di dua di arusnya dah si jago, meja lu kau ni, ada arusnya gu, main lu kau ni. No, maksud ni, aku di memangnya ni dah ni memuman ni, no, ubah mah, aku jenar dua di kau ni gu, di frame gu sejajar maksud ni, dah kau ni, dah kau ni, dah stick ben, dah memang maksud bal, no, tu ya di memuman dah gu maksud ni, hidup lah. Kalau di memuman di, perlu kira di dalam lah maksud ni. Is T column itu kiri lalu dah. Asal ini T column macam orang berbahasa ni lah sini meja banyak sih, no lumayan sih kan? As T column ni meja banyak mungkin cepat, no? Kalau hobi macam orang di Myanmar meja ya bi. Kalau kuah minor, kalau minor sudah agak di tu ya di web dia guna macam di connection bomb mudi, no? Jika lo di connection di jenar orang di siapa connection pun macam ni tu ya di M U Y V zero ni ni mana? Jadi kalau siapa mahu beli ni, ambil aja pun macam tu mah. M U Y V not equal to zero pun. No, hobi. Jaga di stick allah mah jenar lu. Pajang di force domio si ni nanti nak buat jenar. Sembilan lah, cepat aje. Hobi no. Nada kudi allah mah di jenar lu. Shengwei tu kuna senar jila. No, kalau Shengwei tu kuna senar jila macam ni. Tepat aja jenar lu bahasa macam ni. Resistance si mana? Tepat aja. Ablain lo sih, no dibaga resistance. Karena ini abu no, dibaga loading sih. Kalau jenar dua di, suasana macam ni ramah pi ada tu ni. Karena ini adi loading tak ku umian ni abe, no. Kalau boga pu, mu, s, mu, y, dan mu di, ablain lo cak loading jump je deh, isya force loading jump je deh, meja bane loading jump je deh, mana bane je deh. Aku find B yang find M dan H, find M dan Y. Tunggu di resistance cipta ni. No, kalau di tunggu jangan berlalu dah lepas ni.
5BN ကိုလိုချင်တယ်ဆိုရင်အကြံအပြင် 5FY area နဲ့တွက်လို့ရတယ်သူရဲ့ဒီ concession area နဲ့နော်ပြီးရင် 5MNH ကိုတွက်မယ်ဆိုရင် 5FY ZH နဲ့တွက်လို့ရတယ် 5MNY ကိုတွက်မယ်ဆိုရင် 5FY ZY နဲ့တွက်လို့ရတယ်နော်အဲ့တော့ဒီဘုံနဲ့တွက်လို့ရတယ်နောက်တစ်ခုကကျွန်တော်တို့နောက်တစ်ခုသိရမှာဒီဘာလဲဆိုရင် KL ဘိုင်းအာဆိုတဲ့တန်ဖိုးလေးဒါကိုဘာလို့ခေါ်လဲဆိုရင် lambda လို့ခေါ်တယ် slenderness ratio လို့ခေါ်တယ်နော်ဟုတ်ပြီ slenderness ratio ဆိုတဲ့အဓိပ္ပာယ်ကျွန်တော်တို့က survey ရှိတဲ့ column တစ်ခုပေါ့နော်အဲ့တော့ survey ရှိတဲ့ column တစ်ခုမှာအမြင့်က survey ရှိတယ်သို့တော့ cross section area မတူဘူးဆိုရင်ဒီကောင်လေးဒီပါပြီးတော့ဒေတာဖြစ်တဲ့အတွက်သူရဲ့ဒီ slenderness ratio ကြီးလမ်ဘရာတန်ဖိုးကြီးများမှာချိန်တည်တယ်နော်ဒါဆိုရင်သူရဲ့လမ်ဘရာတန်ဖိုးကြီးဒီကောင်းထက်စာရင်ပို့ပြီးတော့နည်းလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ကဒီ steel column ကြီး compression မှာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့ဒီလမ်ဘရာတန်ဖိုးများလာပြီဆိုရင်ဘာဖြစ်သွားလဲဆိုရင်ဒီမှာရှိတဲ့ FY တန်ဖိုးလေးတွေနော်ဒီ FY တန်ဖိုးလေးတွေဘာဖြစ်သွားလဲဆိုရင်ညော့သွားတယ် reduce FY လို့ခေါ်တယ်နော်အဲ့တော့သူရဲ့ဒီ graph လေးကိုကြည့်မယ်ဆိုရင်ဒီလိုမျိုးလာတယ်နော်အဲ့တော့ဒီ graph မှာကြည့်မယ်ဆိုကျွန်တော်တို့ကဒီမှာ lambda တန်ဖိုးဒီမှာ fy တန်ဖိုးအဲ့ lambda တန်ဖိုးဥပမာ200လောက်ရှိသွားပြီဆိုရင်သူရဲ့ဒီတန်ဖိုးဒီ strength ဒီ၄ပုံတပုံတော့ပဲကျန်ခဲ့လိမ့်မယ်နော်ပုံမှန်ဆိုရင်သူရဲ့ lambda တန်ဖိုးဒီ200ထက်ကိုကျော်ခွင့်မရှိဘူးနော်not equal must not equal must not greater than do 200ဖြစ်ပါလေเนาะ200ထပ်ကိုကျော်ခွင့်မရှိဘူးဒါကကျွန်တော်တို့သိရမယ့်အချက်ကလေးတစ်ချက်ပေါ့เนาะအဲ့တော့ကျွန်တော်အခုဒီဗီဒီယိုထဲမှာကျွန်တော်ကဒီ column size ကိုကျွန်တော်မှန်းတော့မှာเนาะအဲ့တော့မှန်းပြီးတွက်မယ်ဆိုကျွန်တော်တို့ကအခုကျွန်တော်ဒီနှစ်ခုကိုကျွန်တော်မတွက်ဘူးရှေ့တုန်းက p နဲ့ပဲကျွန်တော်မှန်းပြီးတွက်เนาะအဲ့တော့ကျွန်တော်ဘယ်လိုလုပ်လဲဆိုရင်ကျွန်တော်ကဒီမှာ p band p ကိုကျွန်တော် 0.4 ထားတယ်နောက်က major banding ကို0.4 ထားတယ်နောက်က minor banding ကို 0.2 ထားတယ်ဘုံဘောကျွန်တော်တို့ nearly 1ဖြစ်ရမယ်ပေါ့နော် 1 ထက်ငယ်ရမယ်အဲ့တော့ကျွန်တော်ကအမြဲတမ်း column size ကို steel column size ကိုကျွန်တော်မှတ်ထည့်မယ်ဆိုရင်အခုဒီ p/p ကိုကျွန်တော်မှတ်ထည့်လိမ့်ရှိတယ်ဘာကြောင့်လဲဆိုကျွန်တော်တို့ကဒီ loading ရောက်ပြတဲ့ p/u ဒီသူ့ရဲ့ဒီ tributary area လေးကိုသိတယ်ဆိုရင်အလွယ်တကူတွက်လို့ရတယ်နောက်တစ်ခုကကျွန်တော်တို့3 column ရဲ့ ag ကိုသိတယ်ဆိုရင်5BN ကိုလွယ်တကူတွက်လို့ရတယ်အဲ့တော့ဒီရှေ့တုန်းက PU ဘိုင်း 5BN ဒီတွက်လို့လွယ်ဆုံးဘိုင်းလေးဖြစ်တယ်အဲ့တော့ဒီဘိုင်းတစ်ခုကိုပဲကျွန်တော်ထုတ်ပြီးတော့ column size တွေကိုကျွန်တော်မှန်လေးရှိတယ်เนาะအဲ့တော့ကျွန်တော်ရဲ့ဒီ PU ဘိုင်း 5BN ဒီ 0.4 နောက်ကိုကျွန်တော်မှန်ပြီးတော့ထည့်လေးရှိတယ်အဲ့တော့ဥပမာအခုကျွန်တော်ဒီဟောစာလေးကိုကျွန်တော်မှန်ပြမယ်အဲ့တော့ဒီ column တွေကျွန်တော်တို့3ထပ်အစားအုပ်ပဲဆိုပေါ့တော့ဒါဆိုရင်သူရဲ့ဒီ tributary area ဒီနော်အဲ့တော့သူဒီဘက်ကို9B ခွဲ10B ဆိုတော့ဒီဒါက20ဒါက15B ဖြစ်တယ်နော်အဲ့တော့20နဲ့15ညောင်းမယ်ဆိုရင် gradient face coin ဒါကတစ်ထပ်စာနော်အဲ့တော့ကျွန်တော်တို့ဒီ PU လိုချင်နေဆိုရင်အခုဒီ tributary area ရယ်နောက်ဒီ number of story ရယ်နောက်ဒီ steel ရဲ့ unit weight ပေါ့နော် steel ပြတဲ့ဒီ RC tab port ဖြစ်တဲ့အတွက် 012ကဲပါ piece square တော့ရှိတယ်။အဲ့တော့လေးကိုဖြောက်ကြည့်မယ်ဆိုရင်သူဒီ180ကပ်ရှိတယ်။ဒါဒီတယောက်တဲ့ plan လို့ဖြစ်ပါလေ။နော်အဲ့တော့ကျွန်တော်တို့က 5BN ကိုထပ်ပြီးတော့ရှာမယ်။အဲ့တော့ 5BN ရှာဖို့ဆိုကျွန်တော်တို့ဒီနေရာမှာ FY ကတည်တယ်။ AG မတည်ဘူး။အဲ့တော့ AG ကိုကျွန်တော်တို့ပါရှာမယ်လို့ဆိုရင်အဲ့တချို့ဒီ cross section တွေကိုအရှုံးယူအောင်နော်အဲ့တော့ကျွန်တော်ဒီနေရာမှာ site 3မျိုးရွေးထားတယ်200ဘက်လည်း H200 concept ပေါ့နော်ဒီ square section တွေထားတယ်နောက်ပြီးတော့ဒီ 2:1 က3150/3190ရဲ့3150ကိုက concept ဆိုပြီးကျွန်တော်3မျိုးရွေးထားတယ်နော်အဲ့တို့ရဲ့ဒီ area လေးတွေတော့ပြီးတော့ကျွန်တော်တို့ဒီမှာ 5FY နေရာမှာ36ကိုချင်းနောက် 5 နေရာမှာ 0.9 ကိုထည့်ပြီးတော့ PG တွက်မယ်ဆိုရင်ဒီကျွန်တော်တို့လိုချင်တဲ့ keep တက်ဖို့ရလို့ကျွန်တော်ဒီနေရာမှာတွေ့ကြည့်အဲ့တော့သူရဲ့ AG ဒီ283တက်မှာ5ရှိတယ်အဲ့တော့350ဒီ sorry ဒီ 5BN ပေါ့နော်အဲ့တော့220တက်မှာ5ရှိတယ်သ
308177ရှိတယ်เนาะအဲ့တော့ကျွန်တော်တို့၃မျိုးရပြီအဲ့တော့ဒီ၃မျိုးရကျွန်တော်တို့ဘာလို့အောင်လဲဆိုရင် PU ဘိုင်း 5BN ကိုဆက်ရှာပြရအောင်เนาะအဲ့တော့ PU နေရာမှာကျွန်တော်တို့ဥပမာပထမဆုံးဒီ200ပတ်လဲတော့ဆိုရင် PU ကကျွန်တော်တို့180 5BN ဒီ283အတ္တမှာငါအဲ့ဆိုရင် three ratio ဒီ0163ရှိတယ်เนาะအဲ့လိုပဲကျွန်တော်ဒီနေရာမှာအခုဒီဟိုကျွန်တော်သူ့ဟိုတော့မတွက်တော့ဘူး350တခွန်ကိုကျော်တွက်လိုက်မယ် 308177ဆိုရင်အဲ့350တခွန်ကဒီ350တခွန်ကရဲ့အချိုးလေးဒီ0158ရှိတယ်เนาะအဲ့တော့ကျွန်တော်ဒီနေရာမှာပီပီနဲ့ပီပေါ့နော်တယောက်တည်းလုံတင်နေအိတ်ဆက်လုံးနဲ့တယောက်တည်းဒီခံနိုင်မဲ့အိတ်ဆက်လုံးကိုရှင်းတာဒီဒီ ratio လေးပြရတယ်နော်အဲ့တော့ကျွန်တော်ဆိုရင်တော့ကျွန်တော်ဒီနေရာမှာ200ပတ်လေကဒီလိုသေးရဆိုရင်250ပတ်လေကိုထည့်ပြီးတော့ try လုပ်ကြည့်ပါနော်ဘယ်မို့ဒီနေရာမှာ350တခုငါကိုဒီ idap တို့မဟုတ်ဒီ step blue ပေါ့နော် charger analysis software တွေမှာကျွန်တော်ထည့်ပြီးတော့ run ပြီးတော့ design လုပ်ကြည့်လို့ကြာနော်အဲ့တော့ဒါကျွန်တော်တို့ဒီ bidding plan တစ်ခုပေါ့နော်အဲ့တော့အထက်ရေးသေးတယ်တို့ရဒီ tributary area တည်တယ်ဆိုရင်ဒီနေရာမှာ300မဲ့ဒီ column size ကိုကျွန်တော်ဒီအလွယ်ကူရိုချင်ဆုံးဘယ်လိုမျိုးခံမှန်းပြီးတွက်မလဲဆိုတာကိုမျှဝေပေးခဲ့တာဖြစ်ပါတယ်